မင်္ဂလာပါဦးဇင်ဘောရကွင်ဆရာရှင်ရကရမဒီကနေ့စက်တင်ဘာလ7ရက်နေ့ဒီကနေ့စနေနေ့မှာရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်မော်ဝီမြို့နယ်ကင်ရီသွေးကြီးရွာဆတ်တော်အုပ်စုဦးဇင်ဘောရကွင်ကျောင်းတဲမှာဒီနေ့ဦးဇင်ရဲ့ဒကမာလေးတယောက်နဲ့မနေ့ကဦးဇင်စီသွားထင်ဦးဇင်ကိုပန်းလေးတွေလှူလိုက်ပါတယ်အဲ့သူလှူလိုက်တဲ့ငွေပန်းလေးနဲ့အတူသူ့ရဲ့ဘဝလေးကိုပြပြလိုက်တဲ့အခါမှာပန်းလေးတပွင့်ရဲ့ဖြစ်စဉ်လိုပဲဦးဇင်နဲ့လေးနားထောင်ကြတော့တမိအားရင်လာခဲ့ပေါ်လို့ပြောလိုက်ပါတယ်ဒီလိုပဲခက်ခဲနေတဲ့ဘဝရင်းနဲ့ဆင်းရဲနေတဲ့လူရန်သားရဲ့ကြမ်းမှာအများသိအောင်ကဘာသိအောင်ကြော်ညာကြတယ်ပြည့်စုံကြတယ်ဆိုတာမရှိပေမဲ့မိန်းမမိန်းသမီးတွေနဲ့လူအထင်ကြီးတဲ့အများသိဖို့ပဲကြိုးစားကြတာများနေတဲ့လောကထဲမှာတဘာဝမိန်းမမိန်းသမီးတွေအများကြီးပါပဲဘုရားကွင်ဆရာတော်ကလည်းတာနာအတွက်လှုပ်လှုပ်တဲ့နေရာမှာအမှန်တရားအတွက်ကိုဘလို့ချင်းကပ်ရမလဲဆိုတာလူတကာအမုန်းများပေမဲ့နှလုံးသားကဖြူစွာအမှန်တရားအတွက်ကိုဆက်လက်ပြီးတော့ယက်တည်နေတာမိသည့်ဘာသာမိသည့်လူမျိုးမိသည့်ပါတီအယောင်ကင်းသွားဘုရားရဲ့မျက်နှာတစ်ခုပဲကြည့်ပြီးတော့ယက်တည်နေပါတယ်ဒါကြောင့်ဦးဇင်ဘုရားကိုရင်ဆရာတော်ဟာပါဏမျက်နှာအာယုံပြုပြီးတော့ဒိဋ္ဌိကင်းစင်သောတစ္ဆာတည်သောဉာဏ်နဲ့မွေးဖွားဖို့ဒီနေ့သာနာမှာလွဲမနေတဲ့သာနာတွေယုံကြည်မှုကိုးကွယ်မှုတွေမှားယွင်းနေတာမှောင်မားနေတာတွေဒါတွေဦးစင်းကလက်မခံနိုင်တဲ့ပုံကိုတူဖြစ်လေတော့အမှန်တရားကိုသာသိစေချင်တာဖြစ်ပါတယ်လက်မခံနိုင်မှုဆိုတဲ့နေရာမှာရိုက်ပြောင်းရမယ်ဆိုပြီးအတင်းအာရမပြောင်းမဲ့ဉာဏ်မျိုးမဟုတ်ပါဘူးဒါပေမဲ့ဒီကနေ့သမီးဒကမလေးနဲ့တွေ့လိုက်တဲ့အခါမှာအဲသူပြောတဲ့စကားတွေလည်းဦးစင်းနားထောင်ဖို့နောက်ပြီးသူကအမတ်တမဲ့ဦးစင်းကိုအဲ့လိုပြောလိုက်တဲ့အခါမှာသူ့ရဲ့ယင်ထဲကဆန္ဒတွေတကယ်သိချင်လို့ဦးစင်းကခေါ်လိုက်တာပါနာမည်ကတော့ဝီမာလိုင်းလို့ခေါ်ပါတယ်မင်္ဂလာပါသမီးဆိုတော့သမီးဝီမာလိုင်းအကြောင်းလေးနဲ့ပတ်သက်လို့ဖုံဖုံကိုအရင်ဆုံးသမီးကဘယ်အရက်တူလဲဘယ်ရလဲအဲ့ဒါလေးပြောပြပါလားအချီဘီနဲ့ဗမော်မျိုးဩသမီးကဗမော်ကအဲ့မှာမွေးရလားအဲ့မှာမွေးရမှာဘယ်မှာမွေးရလဲတကိုးမှာမွေးရတယ်ဩအေးဟုတ်ပြီဖဖေမမေနာမည်ကဘယ်လိုလဲဥလာထုံတော်တန်တန်နော်ဥလာထုံတော်တန်တန်နော်ဒေါ်တန်တန်နော်သူတို့ကဗုဒ္ဓဘာသာကြီးလားဗုဒ္ဓဘာသာအစ်ဟင်ဘုရားဘာသာအစ်ကမှဘလို့ဖြစ်ပြီးတော့မွတ်စလင်ဖြစ်တယ်လို့သမီးကဖုံဖုံကိုပြောခဲ့တာလေ။သမီးကမွတ်စလင်ဘာသာကိုတော့ပြောင်းသွားတာအကြာကြီးဆိုတော့ဖုံဖုံကိုပြောတယ်လေ။ဘာကြောင့်အလိုအမျိုးမျိုးဖြစ်တာလဲရှင်းပြအောင်။ဘလို့ဖြစ်တာဆိုတပည့်တော်တည်တပည့်တော်နှစ်တန်းနှစ်မှာ။နှစ်တန်းနှစ်မှာအဲ့ဒီပကိုးကနှစ်တန်းနှစ်ဆိုရှင်းနှစ်သမီးလောက်ပေါ့။ရှင်းနှစ်သမီးလောက်မှာအဖေကြီးကနေမှာပြီးတော့ပကိုးမှာအိမ်ကြီးရှိတယ်ကလေးရနေရက်ကွက်ဆိုင်။ဟောအင်္ဂလိယာနေတိတယ်ဘကုကလေးရနေ။ကလေးရနေရက်ကွက်နာမှာတပည့်တော်တို့၃ယောက်မူနေကြတာ။အင်းဘလူးရဲ့ဘလူးရဲ့ဘလူးရဲ့တော့။မမခံရလိုက်မော်ပြီးမမူနေတာ။မော်ပြီးမ။မော်ပြီးမမူရတယ်။တမီးတို့ကြတော့ဘကိုးမှမူရတယ်။ပြီးတော့လှထူးနိုင်လည်းဘကိုးမှမူ။ခင်မိုးလိုက်လည်းဘကိုးမှမူ။ပြီးတော့တမီးမှတ်မိတာအဲ့မှာဘောလုံးကွင်းလည်းရှိတယ်။ไอ้บอลงวนเลยสิปุ๊บสิไอ้นั้นมาหนีได้อ่ะวะเนาะอ่ะมาจ้องแล้วตัดแค่ดิจ้องแล้วตัดพี่แล้วพี่อภีอ่ะไอ้ว้าไอ้นี่ไอ้กะเลยานี่ยักกว่ามามวยได้ตะพี่แล้วบะโกซี้ออกมามวยไอ้กะเลยานี่ยักกว่ามามวยพี่แล้วตะพี่แล้วไอ้อยู่ยาวไปได้ยาวพี่แล้วอภีอ่ะพ้ากั้นโตตัดตัวพ้ากั้นโตตัดตัวแล้วตะมี้โหหม่ออยู่มาลาท่าล่ะหม่ออยู่มาอดออจี้ซุงสินามเบลโกโรดอทีทีตู้อยากจะอู้ติอู้ติเอดอทีทีไอ้มาตะมี้บาละวะตะมี้โนหนิตาโซท่าแกไอ้มาท่าแกท่าแกพี่รอตะมี้มัดมีตะหลอกก็รอท่าพี่รอ2นิดหลอกเปียกอภิยะจောက်ตู้มาโซหนิอภิยะไอ้บโกอ่ะไอ้นี่ชานี่ย้อมไปหนิอภิยะนามเบลอูละทุนဦးလာထွန်းမွတ်စလင်ဝင်တာနဲ့ဘလို့ပတ်သက်တော့ तू อ่ะရွှေရင်ကျော်ခိုင်းနေဆက်ရလို့ပြောအင်းဟုတ်ပြီသမီးကြီးမှဟိုပုံနေမှာပါခဲ့အိမ်မှာတော့ရှိတယ်အင်းစာတန်းတော့မှလေရွှေရင်ကျော်ခိုင်းအဖွဲ့ကျုပ်ဩဆုတ်ဒီပါထိုးတယ်အိမ်မှာအဲ့ဒါကြီးကူးတယ်လို့ပြော
ไอ้ตรงยอกกูขอเลี้ยวกูเบมาตั้วหลุดออกมุสลิมอ่ะโหเบมาตั้วหลุดออกมุสลิมกว่าเปียอืมตั้วหลุดออกกองลงชื่อจาดิเดชื่อเบมาเนี่ยแหละใครไม่รู้ล่ะอ่ะกะฉิมีเนี่ยปะโมมิวะอืมหอบีโทมิวอ่ะไทมาหลุดตั้วลงอังเหงตรงนี้อืมอจีตรงเนี่ยอังเหงตรงอะตะเนียดิอือหอบีตาดูเนี่ยจ้ะรอนำแม่ตรงเนี่ยตัวจ้ะรอปี่มาไม่มาอยากไปอืมนี่เนี่ยหลอชื่ออืมหอบีอืมดีมาจ้ะรอตะมี้เนี่ยมาเลยกว่าเนี่ยขึ้นมูเลยเนี่
ပင်ကြီးရကြတော့ဟိုနောင်မိုစလင်မုန်းဖြစ်သွားอืมอ่ะพี่ว่าတော့ตะบี้တော့လေอင်းတော့ကြီးโหညี้เมียแลมุสลิมบาตาคันไล่ตาเอออเป้ตะกาวน้าตาเป้โหยังจောက်ตาอเมียอืมไอ้တော့อเมียมุนซิซิอืมๆเป้อ่ะจ้ะတော့ไอ้တော့ไอ้ยางกงดาอืมเป้เนี่ยยางกงดาไอ้ยางกงดาบลูผิดตัวเลยโหอเป้